ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Projects ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီတစ်ခါမှာကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးခေါင်းစဉ်ကိုတော့ How to make 12 volt 5 volt power supply လို့အမည်ပေးထားပါတယ်เนาะကျွန်တော်တို့ electronic ဘလန်းတွေမှာအလုပ်လုပ်ဖို့အတွက်เนาะpower ပေးတဲ့နေရာမှာအသုံးဝင်တဲ့မရှိမဖြစ်လိုအပ်တဲ့ဒီ12 volt 5 volt ထုတ်ပေးတဲ့ဘလန်းပြုလုပ်နည်းလေးကိုဒီဗီဒီယိုမှာအသေးစိတ်เนาะရှင်းလင်းပြီးတော့ဖော်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လေးလုပ်ပေးကြဖို့เนาะကူညီတောင်းခံပါတယ်เนาะအချိန်ရလို့ရှိရင်လည်း like and share လေးလုပ်ပြီးတော့ comment လေးတွေရေးပြီးတော့ကူညီလို့ရပါတယ်เนาะဒီ circuit balance လေးမှာအသုံးပြုထားတဲ့ပစ္စည်းတွေကတော့ကျွန်တော်တို့ဒီ 1A transformer လေးတစ်လုံးရယ်နောက် 1N4007 diode လေးလုံးနောက်တစ်ခါပြီးတော့1000 microfarad နောက်25 volt ပေါ့နော် capacitor လေးတစ်လုံးရယ်နောက်တစ်ခါ7805 IC တစ်လုံး7812 IC တစ်လုံးရယ်နောက် on off switch လေးရယ်နောက် LED အနီရောင်လေးတစ်လုံးအပြာရောင်လေးတစ်လုံးပေါ့နော်ပြီးတော့1 kilo ohm resistor လေးနှလုံးရယ်နောက် wire ကြိုးလေးအနှဲငယ်လိုအပ်မှာဖြစ်ပါတယ်နော် circuit စင်မုံစင်ဒီအသေးစိတ်နော်ဒီဗီဒီယိုလေးကိုအတူတူကြည့်လိုက်ကြရအောင်ဒါလေးကတော့ diode လေးလုံးပါနော် diode လေးလုံးကိုကျွန်တော်တို့ brick ပုံစံဆင်ပါပါနော်အပေါင်းအနှုတ်ဆိုပြီးတော့အဲ့လိုဆင်ပါမယ်ပုံမှာပြထားတဲ့အတိုင်းလိုက်ပြီးတော့ထည့်လိုက်ရအောင်ပါနော်ဒီမှာ diode မှာအဖြူရည်လေးပါတဲ့ဘက်ကအနှုတ်ပါနော်အဖြူရည်လေးပါတဲ့ဘက်ကအနှုတ်ပါနော်အဲ့ကြပုံမှာပါတဲ့အတိုင်းအပေါင်းအနှုတ်နောက်ထပ်တစ်လုံးကိုလည်းအဲ့ diode ရဲ့အနှုတ်ကနေအပေါင်းပေါ့နော်အပေါင်းနှုတ်နောက်တစ်ခါဒီအောက်ဘက်ပိုင်းကကိုလည်းအပေါင်းနှုတ်အဲ့ပုံလေးအတိုင်းပဲထည့်ပါမယ်လိုက်ပြီးတော့နောက်ဆုံးတစ်လုံးကလည်းအပေါင်းနှုတ်ပေါ့နော်ရတိုင်းအုပ်ဒီ break ပုံစံလေးဖြစ်သွားပါပြီနော်အဲ့ဒီမှာကျွန်တော်တို့အပေါင်းနှစ်ခုစုံတဲ့နေရာကတော့ ground line ယူရမှာပါအနှုတ်နှစ်ခုစုံတဲ့နေရာကတော့ကျွန်တော်တို့အပေါင်း line ယူရမှာဖြစ်ပါတယ်နော်ဒါလေးကတော့ဒီ break တိုင်းအုပ်ကနေထွက်လာမဲ့နော်ဘိုးကိုငြိမ်နိုင်သမျှငြိမ်အောင်ကျွန်တော်တို့ဒါ capacitor ပေါ့နော်1000 microfarad capacitor လေးနဲ့နော်ဒါစမှုလောက်တာပါနော်ပြီးရင်ဒါလေးကကျွန်တော်တို့7805ကလေးပါနော်သူ့ကိုလည်းကျွန်တော်တို့ပေတံလေးနဲ့꿰ပြီးတော့ထည့်လိုက်ပါမယ်နောက်ဒီ IC လေးကတော့7812 IC လေးဖြစ်ပါတယ်နော်သူကပင်3ငုတ်စီပါပါတယ်နော်ပင် number 1က import ပေးရမှာပါ11ပင်ကတော့ ground ပေးရမှာပါနောက်ဆုံးပင် number 3ကတော့အထွက်ပါနော်ဒါ7805ကထွက်ရင်ကျွန်တော်တို့ဒါ5 volt ထွက်မှာပါ7812ကထွက်ရင်12 volt ထွက်မှာဖြစ်ပါတယ်နော်ဒါမနေ့ကအပေါက်ကလေးတွေဖောက်ထားတဲ့နေရာကိုအလွယ်တကူလိုက်ဆက်လိုက်အောင်ပါနော်နောက်ကဒိုင်းအုပ်အဲ့လေးလုံးကိုစုံတဲ့နေရာလေးတွေကိုနည်းနည်းလေးချင်းစီအဲ့လိုလေးနော်꿰လိုက်ပါမယ်နော်ခဲတိုးလို့လည်းအဆင်ပြေအောင်လုပ်ပါနော်အဲ့ကျတော့ဒိုင်းအုပ်လေးလုံးစုံတဲ့နေရာအားလုံးကိုအရင်ဆုံးခဲလိုက်တိုးလိုက်တာဖြစ်ပါတယ်နော်ဒီလို break ဒိုင်းအုပ်တစ်လုံးချင်းစီကို break မဆင်ញင်လို့ရှိရင်လည်း break ဆင်ပြီးသားလေးတွေလည်းဝယ်လို့ရပါတယ်เนาะဒီမှာတော့ကျွန်တော်ကပထမဗီဒီယိုမှာတော့ငါအဲ့လို ready made ဆင်ပြီးသားလေးအသုံးပြုရဆိုတော့ဒီတစ်ခါမှာလည်းဘုသူတဖြစ်အောင်လို့ဒိုင်းအုပ်တစ်လုံးချင်းစီဝယ်ပြီးတော့ဆင်ပြခြင်းဖြစ်ပါတယ်နောက်တစ်ခါဒီဒိုင်းအုပ်เนาะအနှုတ်နှစ်ခုစုံတဲ့နေရာကအပေါင်းเนาะ DC အပေါင်းထွက်တာဖြစ်ပါတယ်အဲ့ဒီ DC အပေါင်းကိုကျွန်တော်တို့7805နဲ့7812ကိုသွားပြီးတော့ပေးရမှာဖြစ်ပါတယ်เนาะ import pin number 1ကိုသွားပြီးတော့ဆက်သွယ်ရမှာဖြစ်ပါတယ်နောက်အဲ့ဒီ diode နှစ်ခုအနှုတ်ဆုံတဲ့เนาะအပေါင်းဖို့ထုတ်ပေးတဲ့ဟာကို capacitor ရဲ့အပေါင်းနဲ့လည်းဆက်ရမှာဖြစ်ပါတယ်เนาะဒါ capacitor ရဲ့အပေါင်းငုံနဲ့เนาะ
rectifier အနှုတ်နှစ်ခုစုံတဲ့နေရာကိုဆက်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီ7805ရော7812ရောเนาะနှစ်ခုစလုံး IC နှစ်ခုစလုံးရဲ့ pin number 1တွေကိုဒါအပေါင်းဖို့เนาะပေးနေတာဖြစ်ပါတယ်ကင်မရာမကောင်းတဲ့အတွက်နည်းနည်းလေးဗီဒီယိုဝါတာကိုတော့เนาะသိခံခွင့်လုပ်ပေးဖို့အလို့ညက်เนาะတောင်းပန်ပါတယ်ပြီးရင်ကျန်တဲ့ connection เนาะ connection လေးတွေဆက်ဖို့ဒါဝါယာအနှဲငယ်လိုအပ်မှာဖြစ်ပါတယ်အဲကြတော့ IC ရဲ့เนาะ IC ရဲ့ pin number 1နေရော capacitor ရဲ့အပေါင်းငုတ်တွေကိုဒါ rectifier ရဲ့အထွက်ကနေဒါဝါယာကြိုးနဲ့ဆက်လိုက်တာဖြစ်ပါတယ်เนาะနောက်တစ်ခါ capacitor ရဲ့အနှုတ်ကို rectifier ရဲ့အပေါင်းနှစ်ခုစုံတဲ့နေရာပါเนาะအနှုတ်နဲ့ဆက်ရမှာပါနောက်တစ်ခါ IC ရဲ့เนาะpin number 2တွေကိုလည်းဒါအနှုတ် ground line နဲ့ဆက်ရမှာပါဒါကတော့ capacitor ကိုအရင်ဆုံးကျွန်တော်က ground ဆက်ဖို့ဒါဝါကြိုးဖြူလေးသုံးထားတာဖြစ်ပါတယ်capacitor ရဲ့အနှုတ်ငုတ်ကိုကျွန်တော်တို့ဒီ break diode เนาะအပေါင်းနှစ်ခုစုံတဲ့နေရာပေါ့ဗျာเนาะအပေါင်းနှစ်ခုစုံတဲ့နေရာကိုသွားဆက်တာပါအပေါင်းနှစ်ခုစုံတဲ့နေရာကဒါ ground ယူရမှာဖြစ်ပါတယ်နောက်တစ်ခါဒီ7805နဲ့7812เนาะအဲ့ဒါရဲ့ pin number အလဲပေါ့နော် pin number 2တွေကိုကျွန်တော်တို့ ground နဲ့ဆက်ရမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ကျွန်တော်ဝါယာကြိုးကိုနှစ်ပင်စလုံးတစ်ခါတည်းပူးပြီးတော့ဒီ capacitor ground line နဲ့တစ်ခါတည်းဆက်လိုက်တာဖြစ်ပါတယ်ပြီးရင်တော့အဲ့ဒီ IC လေးတွေရဲ့နော်အလဲငုတ် pin number 2လေးတွေကိုသွားဆက်ရမှာဖြစ်ပါတယ်နော်အဲ့ cycle လေးကိုကြည့်ပြီးတော့ဆက်လို့ရပါတယ်နော်ဒီမှာကျွန်တော်စက်ကက်ပြားမရှိတဲ့အတွက်เนาะဒီမီဒီဖောင်းအခွန်ဘောစင်တာဖြစ်တဲ့အတွက်နည်းနည်းတော့ကြည့်ရတာတော့သိအဆင်ပြေရင်မှပြေမှာပါအဲ့ဒါလေးကိုသိခါနားလဲပြီးတော့ခွင့်လွှတ်ပေးပါเนาะကျွန်တော်စက်ကက်ပြားမရှိသေးလို့ပါเนาะဒါ IC ရဲ့เนาะ pin number 2အလဲငုတ်တွေကို ground နဲ့လိုက်ဆက်နေတာဖြစ်ပါတယ်အကြ rectifier เนาะ break rectifier တိုင်းအုပ်ကတော့သူက AC ဘိုးကနေ DC ဘိုးကိုပြောင်းပေးတာဖြစ်ပါတယ်เนาะ capacitor ရဲ့အလုပ်ကတော့သူကထွက်လာတဲ့ DC ဘိုးကိုငြိမ်နှံနှမျှငြိမ်အောင်ပေါ့เนาะနောက်7805တို့7812တို့ကတော့ regulator IC အမျိုးအစားလေးတွေပါနော်ကျွန်တော်တို့ဒီ diode ကထွက်လာတဲ့ဘိုးဒီအဝင် AC ဘိုးပေါ်မှာမူတည်ပြီးတော့เนาะအဝင် AC ကများရင်များသလိုအဝင် AC ကနည်းရင်နည်းသလိုလိုက်ပြီးတော့ပြောင်းတာဖြစ်ပါတယ်ဒီ regulator IC လေးတွေကိုသုံးလိုက်ခြင်းအပြင်အဝင်ပြောင်းတော့လည်းပဲเนาะအထွက်မှာကျွန်တော်တို့7805က5ဖို့အငြိမ်ထုတ်ပေးမှာဖြစ်ပါတယ်7812 IC ကအထွက်မှာတွဲဖို့အငြိမ်ထုတ်ပေးမှာဖြစ်ပါတယ်เนาะဒါကတော့ထွက်လာတဲ့ဒီ5ဖို့နဲ့တွဲဖို့ကိုเนาะအချက်ပြဖို့အတွက်ဒါ LED လေးတွေပေါ့เนาะကျွန်တော်5ဖို့အတွက်ကိုတော့ဒီ LED အနီရောင်လေးနဲ့ပြမှာဖြစ်ပါတယ်တွဲဖို့အထွက်ကိုတော့ LED အပြာရောင်လေးနဲ့ပြမှာဖြစ်ပါတယ်နောက်တစ်ခါဒီလိုအပ်တဲ့ခါမှသုံးလို့ရအောင်เนาะအပွင့် power လေးကိုအပွင့်ပိတ်လုပ်ဖို့အတွက်ဒီ on off switch လေးခလုတ်တစ်လုံးလဲကျွန်တော်သုံးထားပါတယ်သူ့ကိုခလုတ်တက်ဖို့ရအတွက်နောက်ဒီမှာအပေါက်လေးနှစ်ပေါက်အရင်ဆုံးဖောက်လိုက်တာဖြစ်ပါတယ်เนาะသူ LED အတွက်အပေါက်ကတော့သေးသေးလေးတွေပါเนาะအပေါက်ရာလေးလောက်ဆိုရင်ရပါဒီခလုတ်ကတော့နည်းနည်းလေးသူကကြီးရဆိုတော့စူးသွားနည်းနည်းကြီးတဲ့ဟာလေးနဲ့ဖောက်ရတာဖြစ်ပါတယ်เนาะဒါခလုတ်တက်ဖို့เนาะခလုတ်တက်ဖို့ရအတွက်
ပေါက်ဖောက်နေတာဖြစ်ပါတယ်ခလုတ်ကိုတော့ကျွန်တော်ကဒီ transformer အထွက်ကနေပေါ့နော် transformer အထွက်ကနေပြီးတော့မှဒီ rectifier ကိုဓာတ်ရိုက်မဝင်မနဲ့ဒီခလုတ်ကလေးခံပြီးတော့မှဝင်မှာဖြစ်ပါတယ်နော်ဒီခလုတ်လေးဖွင့်မှဒီ transformer ထွက်လာတဲ့ AC ကဒီ bread rectifier ထဲရောက်နော်ထွက်လာတဲ့ AC ကို bread rectifier က DC ပြောင်းပေးမှာဖြစ်ပါတယ်DC ကိုဒီ100 micro 1000 microfarad capacitor ကနော်ငြိမ်နေမြငြိမ်အောင်စမှုပေါ့နော်ချောမွေ့နေအောင်ဘိုးလေးကိုအတက်ကြမရှိအောင်ထိမ့်ပေးမှာဖြစ်ပါတယ်နောက်တစ်ခါထွက်လာတဲ့ကျွန်တော်တို့ +5 volt ရယ် +12 volt ရယ် ground ကိုတော့ကျွန်တော်တကြိုးပဲသုံးတော့မှာဖြစ်ပါတယ်နော်5 volt အတွက် ground ကလည်းဒီကြိုးပဲသုံးမှာပါ12 volt က ground အတွက်ကိုလည်းဒီကြိုးပဲเนาะတကြိုးနဲ့သုံးလိုက်မှာဖြစ်ပါတယ်ကျတော့5 volt အတွက်ကြိုးကိုတော့ကျွန်တော်အနီရောင်လေးသုံးမှာဖြစ်ပါတယ်နောက် ground line အတွက်ကိုတော့မှတ်သားရတာလွယ်ကူအောင်လို့ကျွန်တော်အနက်ရောင်ကြိုးလေးသုံးပါမယ်နောက်12 volt အတွက်ကိုတော့ကျွန်တော်စိမ်းရောင်ကြိုးလေးเนาะကြိုး3ကြိုးလိုပါမယ်เนาะဒါကြိုး3ကြိုးထည့်ဖို့အရင်ဆုံးပေါက်လေးတွေဖောက်လိုက်တာပါเนาะ5 volt ကအနီရောင်မှာ ground ကအနက်ရောင်မှာ12 volt ကအစိမ်းရောင်လေးတွေပါသုံးထားတာပါเนาะဒါမဲ့ကလူအယောင်မရှိလဲကိုကြိုက်တဲ့အယောင်သုံးလို့ရပါတယ်သို့တော့ဘယ်အယောင်ကဘယ်နှဖို့ဆိုတော့မှတ်သားထားဖို့လိုပါမယ်เนาะပြီးရင်အပြင်ကနေဆွဲလိုက်ရင်ကျွန်တော်ကျိုးလေးတွေအရွယ်တကူပြုတ်မထွက်အောင်လို့ဒါထုံလိုက်တာပါเนาะလိုက်ထုံလိုက်တာအကြတာ IC ရဲ့အထွက်တွေကိုเนาะ pin number 3တွေเนาะ pin number 3တွေကအထွက်ပါနောက်တစ်ခါဒီ LED အချက်ပြမီးသီးတွေကိုလည်းဓာတ်ရိုက်မဆက်ပါဘူးเนาะဓာတ်ရိုက်ဆက်ရင်ဒီ LED မီးလုံးလေးတွေကကျွမ်းသွားမှာဖြစ်ပါတယ်အဲ့ကြတော့ဒီ LED ရဲ့အပေါင်းငုတ်ကလေးတွေကိုเนาะ1 kilo ohm resistor လေးတွေနဲ့ခံလိုက်တာပါเนาะ LED ရဲ့အပေါင်းငုတ်ကလေးတွေကို1 kilo ohm resistor လေးတွေနဲ့ဒါအရင်ဆုံးခဲထုတ်လိုက်တာဖြစ်ပါတယ်ကျွန်တော်ဗီဒီယို edit လုပ်ရင်းနဲ့ကြည့်လိုက်တော့เนาะဗီဒီယိုက12မိနစ်တောင်ကျော်လာပါပြီအဲဒါကြောင့်မို့ကျွန်တော်ကဒီပိုင်းလေးကိုဗီဒီယိုကိုဒီမှာပဲကျလိုက်ပါမယ်เนาะကြံရှိနေတဲ့အပိုင်းလေးကိုနောက်ရက်မှာစက်တိုက်ညဝေပေးသွားမှာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကိုယ်စိတ်နှချမ်းသာချမ်းသာကြပါစေ